အားလုံးကမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုပဲဒါ Stan Thing က Monday Night Football မှာဒါ Legend Premier League ပွဲစဉ်မှာ Everton နဲ့ရင်ဆိုင်ရတယ် Rafi Benitez အသင်းကနောက်ဆုံး10ပွဲဆက်ရှုပ်ပွဲဒါနိုင်ပွဲပြောက်ပြီးတော့အရန်ကို pressure များပြီးတော့ Premier League မှာအထောက်ခံရရဆုံးမဲ့နီးပြပြေးရေပန်းစားနေတဲ့အချိန် Mikel Arteta ရဲ့အသင်းကဒါ Old Trafford မှာရှုံးထားတယ် Liverpool မှာလည်းရှုံးပြီးတော့အဝေးကွင်း2ပွဲဆက်ရှုံးတဲ့အချိန်မှာနောက်ထပ်တစ်ခါ Merseyside Derby အသင်းဖြစ်တဲ့ Everton ကိုထပ်ရှုံးသွားတယ်ဒီနေ့ရာသီ10ပွဲကံနဲ့အဝေးကွင်းမှာ9ပွဲရှုံးသွားတယ်ဒီနေ့ပွဲရှုံးသွားတဲ့အဓိကတရားခံကနီးပြကြောင်းပဲတကယ်ဆိုရင်ပြားနီးပြနေနဲ့ကျွန်တော်တို့တာမန်လူတစ်ယောက်ကမြင်တဲ့အနေအထားမျိုးတော့မှသူတော်တော်လေးဆွဆွဝါဖြစ်တယ်ပြခြေစွမ်းပြနေပြီးတော့ဒါလုံးဝကို cross ကအစာအရန်ကိုပြန်ဘက်တိုက်စစ်ပိုင်းမှာပြန်ဘက်ကခံစစ်ကတိုက်စစ် live ဝလို့မရအောင်ကို pressure ပေးထားတဲ့ key ring တွေကိုထုတ်ပြီးတော့ tabares ကိုထည့်တယ် tabares ဝင်လာပြီးကိလေကတောက်လျှောက်ကိုအမှားကြီးမှားတာသူရှိကိုဘောလုံးပေးတဲ့အခါမှာကြည့်ပြတလုံးမှလွတ်ထွက်သွားတာလည်းမရှိဘူးသူစပြီးဘောလုံးပေးတယ်ပြက်တယ်အိုင်နာမှာပဲ foul ဖြစ်တယ်မှားတယ်ပေးတယ်ကွင်းလယ်မှာလည်း thomas party ကလည်းမှားတယ်ဗျာဒါဂရနိတ်ဂျာကာလည်းနောက်တစ်ခုကကျွန်တော်နားမလည်တာပါလို့ဂရနိတ်ဂျာကာကိုကျွန်တော်သုံးတာလက်ခံတယ်မှန်တယ် okay အတွေ့အကြုံရှိတဲ့နေ့ကစားမတစ်ယောက်ကိုသုံးတာလက်ခံတယ်ဂျာကာကိုသုံးတာအပြစ်မပြောဘူးဒါပေမဲ့ခုနှစ်ပတ်ရှစ်ပတ်လောက်နားနေရတဲ့ကစားမတစ်ယောက်အနေနဲ့ပွဲမကစားရတဲ့အချိန်မှာဒီအချိန်လေးမှာသူ့အနေနဲ့ဒါသူ့ကိုမိနစ်60လောက်ပဲသုံးပြီးတော့မှပို့ပြီးပြေးနိုင်တဲ့ကစားမဖြစ်တဲ့ဒီလုခွန်ကလူကစားမကိုသုံးရမှာပဲ Ultra Foot ပွဲတုန်းကလည်းသူ defensive ရန်ဆန်နေတကယ်ကစားပုံကောင်းရတာနဲ့ဥဆောင်ကိုရပြီးခြေသွန်းပြနေရတာနဲ့ခံစစ်အသားပေးပုံစံကစားပြီးတော့ရှုံးသွားတယ်အသားပေးပုံစံကစားပြီးတော့မပေးတဲ့နဲ့ကိုယ်တွေပေးလိုက်ရပြီးတော့မှနောက်ကလိုက်တဲ့အချိန်မှာမမီတော့ဘူးဒီနေ့ပွဲကလည်းကိုကတကူရတယ်တကူပွေးမှပွဲဟာ kill ဖြစ်မဲ့ပွေးဆိုလည်းတိတိရေးနေကိုကျွန်တော်နားမလဲတဲ့အချက်အဓိကအားဒါပဲပြောချင်တာကဒါပြီးတော့နောက်တစ်ခုကကျွန်တော်နားမလဲရာသီကုန်မှာစာချုပ်ကုန်ဆုံးတော့ပဲအဲ့ဒီတစ်ခါတည်းရဲ့ကစားမရှိကနေဘာမျော်လှင့်နေတာကျွန်တော်သူကိုယ်တိုင်စာချုပ်ကိုတရားဝင်ညွှန်ဆိုထားပြီးသားဖြစ်တဲ့အတွက်ကြောင့်အသင်းတော်အနာဂတ်မှာအရေးပါလာနိုင်တဲ့လူငယ်ကစားမလေးဖြစ်တဲ့ဘာလင်ကန်တို့ဘာလို့အရင်မှာထားတဲ့အဓိကပြဿနာကတော့ကျွန်တော်ပြောလို့ Tabares ပေါ့ Tabares ဝင်လာပြီးတော့ Arsenal ခံစစ်ကဖီအိုဖီဖြစ်ပြီးတော့လုံးဝကိုပြိုဆင်းသွားပြီးတော့အမားတွေစတိုက်ပြီးလိုက်ရတယ်ဒီမာရီဂရေးကဒီ Everton တစ်သိန်းလုံးမှာ Richarlison နဲ့ဒီမာဂရေးနှစ်ယောက်ပဲ danger လောက်တာအဲ့နှစ်ယောက်ကပဲကောင်းကောင်းဒုက္ခပေးသွားတယ်ကံကြမ္မာကောင်းလို့သာ VAR ကြောင့်ကျွန်တော်တို့နှလုံးတီးတီးဒါသူတို့ offside ဖြစ်သွားခဲ့တာကန်ဆိုးသွားပြီးတော့ line ကတ line နေပဲဒါပေမဲ့ဒါကျွန်တော်တို့ဘက်မှာဒီသူတို့အခုဒီရာသီကသူတို့က thick line လို့ခေါ်တယ် line to to နဲ့သူတို့တားတယ်အဲ့တားတဲ့ကြောင့်ကျွန်တော်နှလုံးလို Richarlison ရဲ့ပထမခေါင်းတိုက်ကိုရောဒုတိယခေါင်းတိုက်ကိုနှလုံးပထမတစ်လုံးကထူမီယာဆူနဲ့ line to တဲ့အချိန်မှာ Richarlison ထွက်သွားတယ်ဒုတိယတစ်လုံးက Gabriel ပေါ့ဆိုတော့ VAR ရဲ့ဒါဆုံးဖြတ်ချက်ကတိတ်တော့ပြောစရာမရှိဘူးဒါပေမဲ့ကျွန်တော်နားမလည်တာက Bangkok 3ကထူမီယာဆူရဲ့မျက်နှာပေါ်ကိုဘာနဲ့ကန်လိုက်တာကို serious foul ဖြစ်မသတ်မှတ်တဲ့အဲ့ချက်ကိုတော့ငါတော်တော်ကိုစဉ်းစားလို့မရအောင်ကျွန်တော်ပြောတာ VAR ဒီတရားမှာလူတွေကပြောကြမှာပေါ့ဒိုင်ကူတယ်မဟုတ် VAR ရေးဆုံးဖြတ်ချက်ကဒိုင်ကူတာမဟုတ်ဘူး VAR ကိုဂိုးသွင်းထားတဲ့ဂိုးတွေကို offside ဖြစ်ဆုံးဖြတ်တာတွေကဒိုင်ကူတယ်လို့ပြောလို့မရတော့ဘူးဘာကြောင့်လဲတကယ်ကျုံလို့ကျွန်တော်တို့ကွန်ပျူတာနဲ့မီလီမီတာအသေးလေးကအစားလိုက်တိုင်းထားတာအဲ့အတွက်ကြောင့်ကျွန်တော်တို့ဒိုင်ကူတယ်ဒိုင်ပါတယ်ဒိုင်မားတယ်လို့ပြောလို့ဒါကဘာမှမဆိုင်ဘူးဒိုင်ကြီးနဲ့လည်းမဆိုင်ဘူးဒါ VR ကသူ့ရဲ့ system နဲ့တခြားဆုံးဖြတ်တာဒါပေမဲ့ဒိုင်နေဆုံးဖြတ်လို့ရတဲ့ဟာကဗျာတကယ်ဆိုရင် Bangkok 3ဟာထိုမီယာဆူရဲ့မျက်နှာပေါ်တီတီကို6လောက်ဘားနဲ့ကန်သွားတယ်ဒါဟာ commentator ချိန်ညာနဲ့နှစ်ယောက်စလုံးတော့မှာတေချာပေါ့ record ဖြစ်မယ်လို့ချိန်ညာသားနဲ့ကိုဒါလူကြီးက VR ပြန်ကြည့်ပြီး no တယ်ဗျာကျွန်တော်လည်းအဲ့တခုကတော့ကျွန်တော်ခံပြင်းနေမဟုတ်ဒီနေ့ပွဲမှာအဲ့ဒါကကျွန်တော် frustrated ဖြစ်တဲ့အပိုင်းဒါပေမဲ့အဲ့ဒါထားလိုက်ဒါပေမဲ့ခြေစွမ်းပိုင်းကိုကျွန်တော်ပြောပြမယ်ကစားပုံအရင်ကြီးမဆိုးဘူးသူ့အောင်သူဟုတ်နေတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ဂိုးရမှုကိုကြည့်ရင်ပြ Gabriel Martinelli ရဲ့တစ်ဖက်ကဒီ Martin Odrik ရဲ့ Saka ရဲ့၃ယောက်ပဲရှိတယ်ဒီ၃ယောက်ရှိကနေပဲကျွန်တော်မျှော်လင့်လို့ရတယ်အထူးသဖြင့် Bakayo Saka တိတ်ခြေစွမ်းပြတဲ့အချိန်မှာ Odrik နဲ့ဒီ Martinelli ရဲ့ movement တွေကတော်တော်လေးကောင်းတယ်နောက်ရာသီကုန်စာချုပ်တက်တန်းကုန်ဆုံးပြီးအသင်းကထွက်တော့မဲ့ဒီ Eddie Nketiah ကိုဘာမျှော်လင့်လဲမေးပြ Saka ပို့လိုက်တဲ့ cross တွေခေါင်းတိုက်လိုက်ရင်တေချာပေါက် 2-1 ဖြစ်ပြီးတော့ကိုနိုင်သွားရမယ့်ပွဲကနေကိုပါရှုံးသွားတယ်နောက်ဆုံးပြကိုကိုပြောမယ်ပွဲပြီးကံနေမှာနောက်ဆုံး injury တိုင်းနောက်ဆုံးမိနစ်မှာလွတ်ထွက်သွားတဲ့လုံးကနေအဘာမီယန်ကန်ကွင်းရတယ်ဘေးကန်လိုက်တယ် Martin Odrik ကန်ကွင်းနှစ်ချိန်ရတယ်နှစ်ချိန်လုံးကိုနောက်တန်းနေရဖြတ်သွားတယ်ပြောချင်တာကကိုဘက်က chance က enough ရတယ်ဗျကိုရနိုင်မဲ့ killer chance ရတယ် Everton ကအမှန်တိုင်းပြောရင်ဒါအယူသားဆုံးဝင်ခံရရင် Everton က Arsenal တပိုကောင်းတယ်
ဒါပေမဲ့ clear catch ကဘာမှမရဘူး Richarlison အတွင်းနဲ့99ကလွေးရင်ကျန်နာရီယာ Everton ကဘာမှ Aaron Ramsey ကိုချိန်းချောက်တာမရှိဘူး Arsenal ကကစားပုံဆုတ်ပြတ်နေတယ်ဒါပေမဲ့ချိန်းချောက်တဲ့အပိုင်းမှာလွတ်ထွက်သွားတဲ့အလုံးတွေမှာကို Martin Odi ကအလုံးပြားနှလုံးရတယ် Aubameyang တစ်လုံးဘေးကန်နေ Eddie Nketiah ရဲ့ခေါင်းတိုက်လိုက်ဒီလုံးတွေဟာ clinical မဖြစ်တဲ့အချက်ပဲအဲ့လိုတိုက်စစ်ပိုင်းအားနည်းနေရင်တော့ဒီဟာဒီမှာတော်တော်လေးအချိန်ကြီးဆိုးဖို့ရှိတယ်တပတ်ကိုတပွဲပဲခံရတဲ့အသင်းကပွဲစဉ်နှစ်ပွဲကန်ရတဲ့အသင်းနဲ့ရှင်ပြီးတော့သူကပွဲထိုက်ရဖြစ်နေကျွန်တော်စဉ်းစားလို့များ Kieran Tierney ဟာတကယ့်ကိုခံစစ်မှာရောတိုက်စစ်မှာပါဟန်ချက်ညီညီကစားပြီးတော့ Arsenal ခံစစ်ပုံနားလည်မှုရှိတယ်ဗျာဦးကျွန်တော်ကြည့်လိုက်ဗျာ Tierney ရှိကနေကိုသူထွက်သွားတဲ့မိနစ်60ကျော်ထိဘယ်နှလုံးမှားခဲ့လဲသူထွက်သွားတဲ့မိနစ်60ကျော်ထိဘယ်နှလုံးမှားခဲ့လဲ cross ထောင်နေမရရင်တော့မှအနည်းဆုံးတော့သူ clear လုပ်တယ် defensive line မှာတော့သူတာဝန်ကြီးတယ် Tavares ရဲ့ပြဿနာကဘလုံးရပြီဆိုတော့ ਨੇ ဆွဲယူပြီးတော့ပြေးဖို့ပဲ passing လည်းညံ့နေဗျတလုံးမှသူရှေ့ရလူတော့မကြော်မပေးနိုင်ဘူးဘေးထွက်ရင်ထွက်မထွက်လို့ရှိရင်ဘေးအောင်အောင်မောက်ဒါပဲသူဒီတလုံးနဲ့မှတ်မိလားသူဟိုဘက်ကိုညာချင်းနဲ့ကန်ထုတ်လိုက်တဲ့ချိန်မှာ Everton ဘက်ကဂိုးဘလို့ဖြစ်သွားသေးတယ်လေအဲ့တော့ Aaron Ramsey ကိုလိုက်တာပြောပြချင်တာဘာလဲဆိုတော့ Tavares က Arsenal ရဲ့အဓိက weak point ဖြစ်နေအဲ့ဘက်ချမ်းကားကြီးပဲ Manchester United ရဲ့ဘက်မှာလည်း Tavares ကိုသုံးနေအဲ့ကနေပဲသူတို့ခြေပါကိုပြေးလိုက်ရတယ်တစ်ဖက်က Liverpool နဲ့ဘက်မှာလည်းဒုတိယကိုအမားကလည်းသူ့ကြောင့်မပြေးရတလောက်အမားတွေ again and again and again ဖြစ်နေတဲ့ကစားမကိုဘာအတွက်ယုံကြည်နေတာလဲကျွန်တော်နားမလည်ဘူးဟုတ်တယ်ဖိမဖို့လိုအပ်ပေမဲ့အခုလိုပွဲကို control လုပ်ပြီးထိန်းရတော့မယ့်အချိန်မှာ game management ပိုင်းအရန်ညံ့နေဗျာ Thomas Partey ညံ့နေ Granit Xhaka ညံ့နေဆိုပြီးမှနှစ်ယောက်စုထုတ်ဖို့ခက်တယ်ဗျာကျွန်တော်တို့ရှိမှရှိတဲ့လူစင်းရဆိုတော့ okay ပြေးဖို့အရန်ကိုဒါဒဏ်ရာကြောင့်အခုမှပြန်လာပြီးတော့မှစကားရဲပွဲဖြစ်တဲ့ကြောင့်တိတ်မပြေးနိုင်နဲ့ Xhaka ကိုထုတ်ပြီးတော့ပို့ပြီးတော့လှုပ်အားကောင်းတဲ့လူကွန်ကာကိုထည့်သိမ်းနောက်ဆုံးဘဝမဲ့အနေကိုထည့်ရင်တော့ကျွန်တော်ကြီးနေသေးတယ်။ तू က defensive ဘိုင်းတော့ तू ကောင်းတယ်။ရှေ့တာမရောက်တာနောက်တန်းတော့ကောင်းတယ်ဗျာ။အဲ့ဒါကိုဗျာ तू က garnacha ကိုဆက်ထားတယ် Tavares ကိုထည့်တယ်။ Eddie Nketiah ကိုထည့်ကျွန်တော်စဉ်းစားလို့မရဘူး။တကယ်ဆိုရင် Lacazette ကိုဆက်ထားထားပြီးတော့ Nketiah ကိုမထည့်ဘဲနဲ့ Aubameyang ထည့်အခုတော့ Aubameyang လည်း useless ဖြစ်တယ်ဗျာ။အခွင့်အရေးရတဲ့အပိုင်းကိုညံ့တယ်။ဆိုတော့ဒီနေ့ဘက်မှာကျွန်တော်ကြည့်တဲ့အခါမှာ frustrated ဖြစ်တဲ့အချက်က performance ကိုပဲ facility ဖြစ်တာကျွန်တော်နိုင်တာရှုံးတာကိုကျွန်တော်မပြောဘူးအပွဲတစ်ပွဲအသင်းတစ်ပွဲကကန်ဆိုးသွားလို့ရှုံးသွားတာရှိတယ်နိုင်သွားတာလည်းရှိတယ်ကန်ကောင်းလို့နိုင်သွားရှိတယ် Everton က Arsenal နဲ့ပို့ပြီးတော့ hanger ဖြစ်တယ်အနိုင်ရတယ်တကယ်ဆိုရင်ပြဒီချိန်က the best champ ပဲဘာလို့ the best champ တော့ကစားမတွေကိုပေးသက်တရားပါအသင်းကိုဆန္ဒပြနေတဲ့အချိန်အသင်းဘက်ကတော်တော် struggle ဖြစ်ပြီးတော့ pressure တွေများနေတဲ့အချိန်မှာဒီခွေးကိုတော့မယူနိုင်မင်းနဲ့နောက်ထပ်တစ်ခါ throw တကူရပြီးတဲ့အချိန်မှာ cassette pace ကစားရမယ်ဆိုတော့ mindset ကိုထည့်ပေးထားတဲ့အာထစ်ထားကိုကျွန်တော်နားကိုမလဲဘူးဗျာတကယ်ကိုနားမလဲဘူးအဲ့ချက်က Arsenal အသင်းရဲ့ပြဿနာဖြစ်နေပြီအခုကတပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်အခုကျွန်တော်အဝေးကွင်းကန်တာ10ပွဲရှိပြီကျွန်တော်9ပွဲရှိ Brentford နဲ့ကျွန်တော်သွားကြည့်တဲ့အဝေးကွင်းပွဲကြီးပဲဗျာ Brentford နဲ့ပွဲရှုံးနေ Manchester United နဲ့ပွဲရှုံးနေ Liverpool ပွဲကျွန်တော်သွားမကြည့်ဘူး Man City ပွဲကျွန်တော်သွားကြည့်ရှုံးနေပြောချင်တာအဝေးကွင်းပွဲတွေတောက်ရှော့ရှုံးနေ Traveling Fan မှာအားမနာဗျာရဲဆက်ဆက်လုပ်ရတယ် traveling fan မှာမှာတော့ဆောင်းရည်ဒီကာလာကြီးမှာအရန်အေးတယ်ဒုက္ခခက်ခက်ခဲခဲတွားရတဲ့ခီးစဉ် Liverpool ကိုကူပြေရှုံးတယ် Manchester United ကိုရှုံး Liverpool ကို၄ကိုပေးရတယ် Manchester United ကို၃ကိုပေးရတယ် Everton ကို၂ကိုပေးရတယ်အဲ့မှာ၉ကိုပေးရတယ် Brentford ကို၂ကိုပေးရတယ်၁၁ကိုပေးရတယ် Man City ကို၅ကိုပေးရတယ်၁၆ကိုပေးရတယ်ပြောပြချင်တာအားလားပဲအရေးသွေးအရေးချင်းအရန်ကိုအသိအရန်တင်းဖြစ်တယ်ဗျာတကယ်ဆို energy အပြည့်နဲ့ကစားနိုင်ရင်ဒါနဲ့နီးပြရဲ့တလွဲတွေရေးပြူဟာ Thomas Partey ကလည်းမှားသလားမင်းနဲ့ဗျာဒိုင်ဂန်မားတွေ passing တွေကလည်းမှားသူမှားလိုက်တဲ့အလုံးတိုင်းမှာခိုးပြရမှုဒါပေမဲ့အဓိကက Tavares ကိုထည့်တဲ့ပြဿနာကနေစပြီးတော့ပဲအသိကလုံးဝကိုတဟုန်တူထိုးကျသွားတယ်အဲ့ဒီအချိန်မှာကန်ဆိုးပြီးကျွန်တော် Gabriel Martinelli နာသွားတဲ့အချိန်မှာ Eddie Negative ထည့်ထားပါတော့ Negative ကိုဒါသူ့ရဲ့ဝင်လာတဲ့ performance ရောတိတ်တော့ပြောပြပြောကြမရှိဘူးဒါပေမဲ့ဒီ Saka ထောင်ပေးတဲ့ cross ကို golden chance ကိုအသုံးမချနိုင်ဒါပေမဲ့ဒီနေ့ဘက်မှာ Everton ကန်ဆိုးသွားတာက Richarlison ရဲ့နှလုံးဒီ offside ဖြစ်သွားတယ်ဒါကတော့ offside ကတော့ဒါ VAR ဆုံးဖြတ်တာဆိုဘာမှပြောလို့မရဘူးဒါ VAR ကဒိုင်ကူတာလည်းမဟုတ်ဘူးဒါပေမဲ့မေးချင်တာက Mike Dean ကိုမေးချင်တဲ့အဓိကအချက်ကထိုမရစုမျက်နှာကိုကန်လိုက်တဲ့အလုံးကိုကြတော့ဗျာအဓိကအာရှသားပါမနဲ့တာလည်းပါတကယ်လို့များအာရှသားကမျက်နှာကိုအုပ်ပြီးတော့လူးလှိမ်ပြီးလှဲလိုက်လို့ရှိရင်ဒီဟာကတေချာပေါက်အနီးကဖြစ်တယ်အဲ့ဒါကိုအာဆနယ်တင်းကကစားမတွေကဒီဘယ်လိုပြောမလဲရိုးသားတာပဲလားဘာဖြစ်လဲဒီတချို့ပိုင်းတွေမှာတချို့အပိုင်းတွေမှာတကယ်သူမရိုးသားသင့်ဘူးတကယ်လို့တော့သူနားတကယ်တဲ့အပတ်ဖြစ်သွားတယ်ဗျာခုနည်းနည်းလေးလှူးလှိမ့်လိုက်လို့ရှိရင်တေချာပေါက်ထုတ်ခံရမယ်ဒါပေမဲ့အဲ့ဒါထားလိုက်နီးပြမီခေအာတီတာကြောင့်ဒီနေ့ပွဲမှာရှုံးတာ
တကယ်ကိုစိတ်ပျက်စရာရလက်ပဲအဲ့ဘတ်တန်တိုးတော့ဒီဇယ်ဖြစ်တယ်ထိုက်တန်နဲ့နိုင်သွားတယ် congratulation ပဲဒါပေမဲ့ကိုအတင်းကတော့တကယ်ကိုစိတ်ပျက်စရာပဲအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမီး